မင်္ဂလာပါရှင်စစ်ဖလော့ channel လေးကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီတစ်ခါမှာတော့ဆုနေကထမင်းစားလို့လည်းကောင်းတယ်ဒီတိုင်းစားလည်းအရသာရှိပြီးတော့မှုေးလည်းမှုေးတယ်ဆက်ဆက်လေးနဲ့စားလို့ကောင်းတဲ့မဆလာစသားကြော်လေးကိုချက်စားသွားမှာပဲဖြစ်ပါတယ်ကဲဒါဆိုလို့ရှိရင်ဆုနေနဲ့တူတူချက်လိုက်ရအောင်နော်အရင်ဦးဆုံးကြောက်တော့ပြူအသေးလေးနှလုံးကိုဓာပြရလိုက်ပါတယ်ဂျင်းအနေတော့လေဆုနေတို့ပေါ့နော်ခွန်လေးခွာလိုက်ပါတယ်ပြီးတော့ရင်တော့ရေစင်အောင်ဆေးလိုက်ပါတယ်နုံနုံဆင်းလိုက်ပါတယ်ကျန်းသွန်ဖြူနဲ့ကျင်းလေးတွေကိုညက်နေအောင်လို့ထောင်းလိုက်ပါတယ်ငရုတ်သီးအယောင်တင်မုတ်ကိုနှစ်စွန်းခွဲသုံးစွန်းလောက်ထည့်ပြီးတော့ထောင်းလိုက်ပါတယ်။ဆိုရင်ကတော့ကြက်သားကို10သားပဲသုံးထားဖြစ်တဲ့အတွက်အဲ့လောက်ပဲထည့်တာပေါ့နော်။ကိုသုံးထားတဲ့ကြက်သားပုံမူတည်ပြီးတော့ဆက်ဆက်လေးစားခြင်းနဲ့ဆိုလို့ရှိရင်လည်းကိုထည့်လို့ရပါတယ်။တံမြာသီးတစ်လုံးဒါမှမဟုတ်လို့ရှိရင်တံပြိုသီးတစ်လုံးကိုဒီလိုလေးအစိတ်ကလေးလှီးလိုက်ပါတယ်။ဆိုကတော့တံပြိုသီးကိုအသုံးပြုထားပါတယ်။တံမြာသီးလွင်တခုရှိရဲ့သူဆိုရင်တော့တံမြာသီးကိုအသုံးပြုနိုင်ပါတယ်နော်။ရေစိမ်းပြီးသားကြက်သား30သားကိုအမှုံမွန်းလေးလုပ်လိုက်ပါတယ်။တုံးပြီးကြော်မယ်ဆိုလည်းရပါရဲ့နော်။ပြီးတော့ရင်တော့ဆွမ်းနာထောင်းထားတဲ့ကြက်သွန်ဖြူအယောင်တင်မုတ်ဂျင်းတို့ကိုကြက်သားလေးထည့်ပြီးတော့နှံ့ဆက်သွားအောင်လို့တိတိချာချာလေးနေပေးရပါမယ်စားလေးထည့်ပြီးတော့လေးနေလိုက်ပါမယ်အချုံမုံလေးထည့်ပြီးတော့လေးနေလိုက်ပါတယ်အချုံမုံမသုံးတဲ့သူတွေဆိုရင်တော့တကြားလေးနည်းနည်းထည့်ပေါ့နော်ဒါမှမဟုတ်လည်းဟင်းသီးရွက်မှုထည့်ပြီးတော့လေးနေလို့ရပါတယ်ပြီးသွားရင်တော့မဆလာလေးကိုစုကဒီမှာတစ်စွန်းခွဲလောက်ထည့်လိုက်တယ်ပေါ့နော်နှစ်စွန်းထည့်လည်းရပါတယ်ရှင်ပြီးသွားရင်တော့တေးသေးချာချာလေးထပ်ပြီးတော့နေလိုက်ပါတယ်ညိုကောင်းမုံလေးငယ်ငယ်ကိုလည်းစနေရဖြူလိုက်ပါတယ်ဒီထားတဲ့တံမျိုးသေး30လောက်ကိုစနေရညှစ်ပြီးတော့တိတိချာချာလေးနေပေးလိုက်ပါတယ်အားလုံးနေပြီးသွားပြီဆိုလို့ရှိရင်တော့ဆိုနေတို့က
ဒီကြက်သားကိုတစ်နာရီလောက်ပေါ့နော်အနည်းဆုံးတစ်နာရီလောက်နှက်ထားပေးရပါမယ်2နာရီ3နာရီနှက်ထားပေးပိုကောင်းပါရဲ့နော် 1 hour later အခုကြက်သားလေးကြော်ဖို့အတွက်အဆင်သင့်ဖြစ်နေပါပြီရှင်အဖုံးလေးဖွင့်လိုက်တဲ့အချိန်မှာပဲငရုတ်ကောင်းမှုတ်တွေကသလာနံလေးတွေကပြီးသွားလို့ရှိရင်ကြက်သွန်ဖြူကျင်းနံလေးတွေရောတကယ်ကိုမှွှေးနေပါပြီနော်ကဲဒါဆိုရင်စပြီးကြော်ပါတော့မယ်ရှင်အရင်ဦးဆုံးဘဲဦးပူအောင်ထားပြီးတော့စီထည့်လိုက်ပါတယ်ကြက်သားကြော်မှာဖြစ်တဲ့အတွက်စီများများလေးကိုထည့်လိုက်ပါရနော်စီလေးတွေဆူလာပြီဆိုလို့ရှိရင်တော့ကြက်သားလေးထည့်ကြော်လိုက်လို့ရပါပြီရှင်အခုဆိုလို့ရှိရင်တော့မှွေးပြီးတော့ဆက်ဆက်လေးနဲ့စားလို့ကောင်းတဲ့မဆလာစသားကြော်လေးရပါပြီရှင်။တံမြာသေးလေးညှစ်ပြီးတော့ဒါမှမဟုတ်တံမြာသေးလေးတုပ်ပြီးတော့စားလို့ရှိရင်တော့ပို့ပြီးတော့ကောင်းပါတယ်။ဆိုနေအောင်ချက်ချင်းလေးကြိုက်တဲ့အတွက်ဒီလိုတံမြာသေးလေးတုပ်ပြီးတော့စားရဲပေါ့နော်။ဟုတ်ကဲ့ပါရှင်။ဆိုနေရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့ဒီဦးတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ရှင်။ဆိုရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုလို့ရှိရင် like လေးပေးပြီးတော့ channel လေးကိုလည်း subscribe လုပ်ပြီးတော့အားပေးတော့ကြပါအောင်ရှင်။ Bye bye